နောက်ထပ်သတင်းတစ်ပုဒ်ဆိုရင်တော့မြောက်ကိုရီးယားနိုင်ငံကိုအမေရိကန်သမ္မတဘာရက်အိုဘားမားကနေပြင်းထန်စွာသတိပေးစကားပြောလိုက်တဲ့အကြောင်းအရာဒါကိုတင်ဆက်မှာဖြစ်ပါတယ်။အမေရိကန်သမ္မတဘာရက်အိုဘားမားကတော့ကုလသမဂ္ဂအညီလာခံမိန့်ခွန်းပြောဆိုနေစဉ်အတွင်းမှာမြောက်ကိုရီးယားနိုင်ငံကိုပြင်းထန်တဲ့သတိပေးစကားတွေပြောကြားလိုက်တာဖြစ်ပါတယ်။ဒီလိုပြောကြားမှုတွေထဲမှာဆိုရင်မြောက်ကိုရီးယားနိုင်ငံကသူတို့ရဲ့နျူကလ িয়ার စစ်တပ်မှုအတွက်အကျိုးဆက်တွေကြုံတွေ့နိုင်မယ်လို့လည်းသူအနေနဲ့ပြောကြားထားခဲ့ပါသေးတယ်။ဟုတ်ကဲ့ပါဒါကတော့ဒီအမေရိကန်သမ္မတအိုဘားမားအနေနဲ့ပေါ့နော်ကုလသမဂ္ဂရဲ့ညီလာခံမိန့်ခွန်းပြောဆိုနေစဉ်အတွင်းမှာမြောက်ကိုရီးယားနဲ့ပတ်သက်ပြီးပြင်းပြထန်ထန်ပြောဆိုသွားခဲ့တဲ့ဟာပေါ့ဒီမှာဆိုရင်သမ္မတအိုဘားမားဆိုရင်အခုဒီချိန်ညီလာခံကဒီကုလရဲ့ညီလာခံနဲ့ပတ်သက်ပြီးတော့အမေရိကန်သမ္မတရဲ့တက်တန်းမှာဆိုလို့ရှိရင်နောက်ဆုံးအချိန်တက်ရောက်ချင်းလည်းပဲဖြစ်ပါတယ်နျူကလ িয়ার လက်နက်တွေပြန်ပွားနေတာတွေနဲ့ပတ်သက်ပြီးတော့မဟန်တားနိုင်ဘူးဆိုရင်ကမ္ဘာမှာနျူကလ িয়ার စစ်ပွဲတွေဖြစ်လာနိုင်တဲ့အလားအလာကိုရှောင်လွှဲနိုင်မှာမဟုတ်ဘူးဆိုပြီးတော့လည်းပဲကုလသမဂ္ဂရဲ့ညီလာခံမှာအိုဘားမားကမိန့်ခွန်းအတွင်းမှာထည့်သွင်းပြောဆိုသွားခဲ့ပါတယ်။ဒါတွေအပြင်ကိုဆိုရင်မြောက်ကိုရီးယားအနေနဲ့ပေါ့နော်နျူကလ িয়ার စမ်းသပ်မှုတွေပြုလုပ်ခဲ့တဲ့အတွက်ဒါနဲ့ပတ်သက်ပြီးတော့အကျိုးဆက်တွေကိုရင်ဆိုင်ရမှာဖြစ်တယ်ဆိုပြီးတော့အိုဘားမားကပြောဆိုသွားခဲ့တာဖြစ်ပါတယ်။ဟုတ်ပါတယ်မြောက်ကိုရီးယားနိုင်ငံအနေနဲ့ကလည်းအီရန်နိုင်ငံလိုမျိုးနျူကလ িয়ার အစီအစဉ်တွေကန့်သတ်မှုပြုလုပ်တာကိုလက်ခံပြီးတော့နိုင်ငံတကာအတိုင်းဝိုင်းနဲ့ဝင်ဆက်အောင်ပြုမူသင့်ပါတယ်ဆိုပြီးတော့လည်းသမ္မတအိုဘားမားအနေနဲ့တိုက်တွန်းပြောသွားခဲ့ပါသေးတယ်အမေရိကန်သမ္မတအိုဘားမားဟာဆိုရင်တရုတ်ဝန်ကြီးချုပ်အလီကာတင်းနဲ့နယူးယောက်မြို့မှာတွေ့ဆုံခဲ့ပြီးမြောက်ကိုရီးယားနိုင်ငံရဲ့၅ချိန်မြောက်နျူကလ িয়ার စမ်းသပ်မှုကိုပြစ်တင်ရှုတ်ချပြောဆိုခဲ့သလိုကိုရီးယားကျွန်းဆွယ်မှာဆိုရင်လည်းနျူကလ িয়ার မပြတ်ပွားရေးအတွက်ပူးပေါင်းဆောင်ရွက်ဖို့ကိစ္စရပ်တွေမှာလည်းသဘောတူညီခဲ့သေးတာဖြစ်ပါတယ်။တရုတ်ဝန်ကြီးချုပ်ကလည်းမြောက်ကိုရီးယားရဲ့နျူကလ িয়ার စမ်းသပ်ဆောင်ရွက်မှုအတွက်လုံခြုံရေးကောင်စီကပိတ်ဆို့မှုတွေပြုလုပ်ဖို့ထောက်ခံခဲ့တယ်ဆိုပြီးသတင်းတွေမှာဖော်ပြထားမှုတွေလည်းရှိပါတယ်ရှင့်။ဟုတ်ကဲ့ပါဒါတော့ဒီမြောက်ကိုရီးယားရေးကိစ္စနဲ့ပတ်သက်ပြီးတော့မြောက်ကိုရီးယားကိုဆိုလို့ရှိရင်အိုဘားမားအနေနဲ့ကပြင်းထန်စွာသတိပေးခဲ့တယ်ဆိုတဲ့အကြောင်းအရာပေါ့မြောက်ကိုရီးယားကလည်းပြီးခဲ့တဲ့ဒီလပိုင်းအတွင်းမှာပဲဒါသူတို့အနေနဲ့50မြောက်နျူကလ িয়ার စမ်းသပ်မှုပေါ့နော်ဒါကိုပြုလုပ်ခဲ့တယ်ဒီဟာပြုလုပ်ပြီးရပိုင်းအတွင်းမှာပဲနောက်ထပ်ပေါ့နော်စမ်းသပ်မှုတွေပြုလုပ်နိုင်ချေရှိတယ်ဆိုပြီးတော့လည်းသတင်းတွေလည်းပဲထွက်ပေါ်လာခဲ့တယ်မြောက်ကိုရီးယားပြီးခဲ့တဲ့5ချိန်မြောက်စမ်းသပ်မှုနဲ့ပတ်သက်ပြီးနိုင်ငံတကာလည်းပိတ်ဆို့မှုတွေပေါ့နော်ဒါတွေလည်းထပ်မံပြီးတော့တွင်းမြင့် EU ဆောင်မှုတွေပြုလုပ်ထားတယ်ဒီ UN အနေနဲ့ကလည်းပဲဒါဆောင်ရွက်ထားတာရှိတယ်ပေါ့အခုဆိုရင်လည်းပဲဒါနောက်ဆက်တွဲအနေနဲ့အိုဘားမားအနေနဲ့ကလည်းပဲဒီ UN မိန့်ခွန်းအတွင်းမှာဆိုလို့ရှိရင်ပြောဆိုမှုတွေထဲမှာဒီအိုဘားမားအနေနဲ့ကမြောက်ကိုရီးယားကိုပြင်းထန်စွာသတိပေးမှုတွေဆောင်ရွက်ခဲ့တာပေါ့နော်